ထောင်ကိုရာရှစ်ဆယ်ကုန်းနှစ်ကတန်လျင်းနှင်းချက်ဆက်ရုံဘုံပေါက်ခွဲမှုဖြင့်ဆွဆွဲခံရပြီးတည်တံချမှတ်ခံခဲ့ရတဲ့တောင်ဦးထောင်မကိုင်းညီဦးဟာကုကပြန်လည်လွတ်မြောက်လာပါတယ်။ ကိုင်းညီဦးဟာမတရားဆွဆွဲဖမ်းဆီးခံခဲ့ရတာဖြစ်ပြီးတည်တံနဲ့တသက်တကြုံ26ချမှတ်ခံခဲ့ရကကုလဆယ်နှစ်ရက်နေ့ကတမတဦးသိန်းစိန်ရဲ့လူငင်းချမ်းသာခွင့်နဲ့တောင်ဦးထောင်မလွတ်မြောက်လာတာဖြစ်ပါတယ်။ရန်ကုန်အေးစိန်ထောင်မှာ9နှစ်နေပြီးတော့တောင်ထောင်ကို90လီကုန်းနဲ့ကပြောင်းတယ်။90လီကနေအခုနှစ်ထောင်17လေးဆယ်ကုန်းမြင့်ဆောင်2017ဦးသိန်းစိန်အမိကျော်ညာကျေရာထောင်တွင်နေသား22နှစ်န
သမ္မတဥသိမ်းစိန်ရဲ့ဒုတိယအကြိမ်လူငင်းချမ်းသာခွင့်ဖြင့်ကျင်းသား6000ကျော်လူပေးခဲ့ရာနိုင်ငံရေးကျင်းသား200ကျော်သာပါဝင်လူမြောက်လာခဲ့ပါတယ်။ဟုတ်ပြန်လဲလူမြောက်လာခြင်းအပေါ်မှာပြောစရာကတော့ကြံခဲ့တဲ့ကိုရုနဲ့အတူကြံခဲ့တဲ့ political prisoner လို့ခေါ်တဲ့နိုင်ငံရေးကျင်းသားယုံကြည်ချက်အကျဉ်းသားတွေကိုအခုအသွင်ပြောင်းလာတဲ့ဒီမိုကရေစီပုံဖော်နေတဲ့ဥသိမ်းစိန်စုကအလုံးစုံအကုန်လုံးလွတ်ပြေးခြင်းမရှိအဲ့ဒါတွေကိုလွှတ်ပေးဖို့ကိုလိုဒီနေရာနေမယ်အားလုံးမြတ်တယ်ခင်ကိုညင်ညီဦးဟာအသက်24နှစ်ရွယ်1989ခုနှစ်ကတန်လဲရင်းနှံချက်ဆက်ယုံဘုံဖောက်ခွဲမှုဖြစ်တေးတန်ချမှတ်ခံခဲ့ရပြီးတရက်ခံအစ်စ်ကိုဖမ်းဆီးမိခဲ့ပေမဲ့ကိုညင်ညီဦးကိုတော့စစ်ဆိုးရကပြန်လည်လွှတ်ပေးခြင်းမရှိဘဲဆက်လက်ထိန်းသိမ်းထားခဲ့တာပါနာဝတာဆိုတာလက်ထက်ဦးစောမောင်လက်ထက်မှာဘုခင်ညွန့်နေပေါ့လေသူတို့လက်ထက်မှာမှားရင်းဆိုတာတရားစီရင်နဲ့ဆိုတဲ့စစ်ဥပဒေခုံရုံးကတရားပြိုင်ဆိုင်ခွင့်မရှိရင်လူတယောက်ရဲ့ဘဝထောင်နဲ့23နှစ်မှာပြည့်စက်ရခြင်းပေါ်မှာအင်မတန်နစ်နာတဲ့လူငယ်ဘဝကိုကုန်ဆုံးခဲ့ရတယ်လို့ပြောခြင်းနဲ့နောက်တစ်ခုကနောက်နောက်ဒီကိစ္စမျိုးဖြစ်ရမျိုးအခုလက်ရှိအစိုးရအနေနဲ့မဖြစ်စေဖို့မပေါ်ပေါက်စေဖို့စနစ်တကျစီမံဆောင်ရွက်တဲ့နေလို့ထင်ကုလသမဂ္ဂထွေထွေတွင်းရေးမှူးချုပ်မစ္စတာဘန်ဂီမွန်းနဲ့မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးထူးကိုယ်စားလှယ်မစ္စတာကင်နန်နာတို့ကလည်းနိုင်ငံရေးကျင်းသား200ကျော်လွတ်ပေးမှုကိုကြိုဆိုခဲ့ပေမဲ့နောက်ထပ်နိုင်ငံရေးကျင်းသားအားလုံးလွတ်ပေးဖို့အတွက်တောင်းဆိုထားပါတယ်ခင်ဗျာ။